ဘောမနေ့ကတော့ဟာကျမအင်းရှော်ပြီးသွားပြီအင်းရှော်ပြီးတော့တသားလေးမနဲ့တော့ဝတ်တဲ့အင်းဒါလေးရဲ့ဒီပေါင်းရဲ့တစ်ထည်ပေါ့နော်ကျောင်းစင်းအင်းကြီးကျောင်းစင်းပေါင်းပြီးတစ်ထည်ပေါ့အဲ့မှာဒီ၄ထည်၄ထည်ပြီးသွားရင်ကျမရဲ့အင်းတစ်ထည်ကျမရဲ့ပေါင်းပြီးနှစ်ထည်၄ထည်ရဲ့၃ထည်ဆိုခုနှစ်ထည်ခုနှစ်ထည်ပြီးသွားလို့ရှိရင်ဒီမှာပြာစီရတစ်ထည်ရှစ်ထည်ရှစ်ထည်ဆိုတော့တော့ကွာကိုတော့ရှစ်ထည်ရှစ်ထည်ဆိုတော့ဘာဖြစ်လဲဆိုတော့အင်းကရှော့တယ်ရှော့ရဲ့အချိန်ကျအဲ့လိုမျိုးရှစ်ထည်ရှိရမယ်ဟာရှစ်ထည်မရှိဘဲနဲ့ငါးထည်တော့ပဲရှိတာလို့ဘာလို့ဖြစ်တတ်ရောဖြစ်တတ်လို့အဲ့ဒါရိုက်ပြလို့တော့အင်းကြီးကတော်တော်နန်းနေတူအောင်ဥစားချောင်းဆိုးထားလို့နွေးတယ်ဝတ်ခိုင်းထားတာ ဒီနေ့ရင်းနိုင်၄၄၄ဆိုတာတရုတ်တင်မှာဆိုရင်ဆစ်ဆစ်ဆစ်ဆိုတာစီစီစီဆိုတဲ့ပုံစံနဲ့တေးတေးတေးဆိုတဲ့ဟာမျိုးဖြစ်တော့၂၁ရက်ကျော်မကြိုက်ကြဘူးလေးရယ်၁၀ရယ်၁၀ရယ်၂၀ရယ်မကြိုက်ကြ၁၀ကနန်းဆိုတေးတာနဲ့အတန်အတွက်တူနေလို့ရှယ်နဲ့ရှယ်နဲ့ ตาลีเนี่ยมาผูกป้องพี่รอซื้อดิซื้อฉะแล้วจะจิมาปะจ๋ารอ4,000 4,000เนี่ย4,000เนี่ย200เนี่ยดูเว้ยตะคัดตา4,000ชื่อเว้ยที่บ้านมา4,000 200เนี่ยดูเว้ยตะทอง2,000 3,000 4,000โอเค4,000 200เนี่ย200ชื่อ ဒီနေ့ဝူစာပတ်စံရမလားမသိဘူးတွားပြီးတော့တောင်းကြည့်အောင်မယ်ဝူစာမှာဖုန်ကြီးကြောင်းဝင်ထဲမှာဖူကြီးတပူပေးထားတာတကားပိတ်ထားလို့ပိတ်ထားလို့ဖူကြီးကိုတွားယူလို့ တားလိုက်ခဲ့လေ